မင်္ဂလာပါရှင်ဒီဇင်ဘာလ22ရက်အင်္ဂါနေ့အတွက်ရွှေရံကုန်းရဲ့လှုပ်လှုပ်ရှားရှားရန်ကုန်သတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဥစွာတင်ပြပေးမယ့်သတင်းကတော့ရန်ကုန်မော်လမြိုင်ညရထားခီးစဉ်တွင်ရဆိုင်တဲ့သတင်းဖြစ်ပါတယ်တင်ဆက်ပေးလိုက်ပါတယ်ရှင်ရန်ကုန်နဲ့မော်လမြိုင်ညရထားခီးစဉ်တွေကိုဒီဇင်ဘာလ16ရက်အတွင်းကယာယီရဆိုင်လိုက်တယ်လို့မြန်မာမီဒီယာထားကနေအသိပေးသတင
ခီးစဉ်တွေတော့အဆိုပါလမ်းပိုင်းမှာပုံမှန်တိုင်းပြည့်စွဲနေပြီးညာအထာခီးစဉ်ကိုယာယီရင်နာခြင်းဖြစ်တယ်လို့ဆိုပါတယ်မော်လမြိုင်ဘူတာရဲ့ညာအထာခီးစဉ်ထုတ်ပြန်အသိပေးချက်ထဲမှာတော့မော်လမြိုင်ဘူတာမှာအမှတ်82အစုံမော်လမြိုင်ရန်ကုန်ညာအထာခီးစဉ်အတွက်ကြိုတင်ဝယ်ယူထားတဲ့ရူယိုဒန်အထက်တန်းလက်မှတ်ခါများကိုအဆိုပါဘူတာလက်မှတ်ရုံကနေငွေပြန်လည်အမ်းပေးနေကြောင်းထုတ်ပြန်ချက်မှာပါရှိပါတယ်ဆက်လက်တင်ပြပေးမယ့်သတင်းကတော့2023ခုနှစ်ကားတင်သွင်းခွင့်သတ်မှတ်ချက်ထုတ်ပြန်တဲ့သတင်းဖြစ်ပါတယ်သတင်းပြည်စုံကိုတင်ဆက်ပေးလိုက်ပါတယ်ရှင်2023ခုနှစ်အတွက်ပြည်ပကနေမော်တော်ယာဉ်တင်သွင်းခွင့်သတ်မှတ်ချက်ကိုစီးပွားရေးနှင့်ကုသရေးဝန်ကြီးဌာနကထုတ်ပြန်ကြောင်းသိရပါတယ်အဲ့ဒီထုတ်ပြန်ချက်အရလူစီးမော်တော်ယာဉ်တွေကို2022မော်ဒယ်ကနေ2023မော်ဒယ်အထိကုန်တင်ရည်နဲ့ခရီးသည်တင်ရည်တွေဖြစ်တဲ့လုပ်ငန်းသုံးရှင်တွေကိုတော့2019မော်ဒယ်ကနေ2023မော်ဒယ်အထိမိသက်ရင်လူနာတင်ရည်တွေကတော့2014မော်ဒယ်ကနေ2023မော်ဒယ်အထိတင်သွင်းခွင့်ပြုမယ်လို့သိရပါဗျ။အဲ့ဒီရင်တွေကိုတင်သွင်းရမှာလဲဘယ်မော်တော်ယာဉ်တွေသာတင်သွင်းခွင့်ပြုမယ်လို့သိရပြီးရန်ညာတွေကိုတော့2014ခုနှစ်ကနေ2013ခုနှစ်အထိမော်ဒယ်တွေကိုသာတင်သွင်းခွင့်ပြုမယ်လို့သိရပါဗျ။အများပြည်သူသုံးလမ်းမပေါ်တွေမှာမောင်းနှင်အသုံးပြုတာမရှိတဲ့လုပ်ငန်းသုံးရန်ညာတွေကိုတော့လွန်ခဲ့တဲ့15နှစ်အတွင်း2009ခုနှစ်နဲ့အထက်ထုတ်လုပ်တဲ့ယာဉ်တွေကိုတင်သွင်းခဲ့ပြုမှာဖြစ်တယ်လို့လည်းသိရပါဗျ။အသစ်ထုတ်ပြန်တဲ့ကားတင်သွင်းခွင့်မူဝါဒကြောင့်ဒေဒလောကစီးကွက်တွေပေါ်ရိုက်ခတ်မှုမရှိနိုင်သေးဘူးလို့လည်းရန်ကုန်တိုင်းဒေသကြီးမော်တော်ယာဉ်ထုတ်လုပ်ရေးနှင့်ဖြန့်ပြီးရောင်းချရေးလုပ်ငန်းရှင်များအသင်းဥက္ကဋ္ဌဦးမေမောင်မောင်ကပြောကြားကြောင်းသိရပါဗျ။မော်တော်ယာဉ်တင်သွင်းမှုနဲ့ပတ်သက်လို့လက်ရှိချမှတ်ဆောင်ရွက်နေတဲ့မူဝါဒတွေကိုပြောင်းလဲတာမရှိဘဲဆက်လက်ကျင့်သုံးနေတယ်လို့လည်းသတိပေးထုတ်ပြန်ထားကြောင်းသိရပါဗျ။ရှင်ရွှေရန်ကုန်ရဲ့လှလှရှိရှာရန်ကုန်သတင်းများကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကျန်းမာရွှင်လန်းကြပါစေရှင်။